Jono awe phyu ye tani da ba ye lou le so ro nya bae yee ri pyet de bya nya bae yee ri pyet do na tha ne nau ja da bo khon nai shin nai law ma tha nai le ai ga ja yin le nya yee ri pyet tha do phe mu gao thong pi do gaman gan na tha da bae Jono ye tani da ma phyet tan mu twae jono brahma u song phya u dai de u tong chin law cha da bo bya no Tapi no, di video ni ya, nak macam no, tadi dah pesan ada buat. Aneh je ni jono, biar dah ada buat. Ini mahu cobi jono, tenan ni, tenan. Nasi jono tadi dah mah bahaya salah sahaja jono, ni ni biar pi tama no. Thank you.
တခါလေကြတော့ကျွန်တော်တို့ဟင်းနေရာလည်းမရှိသေးဘူးမချက်သေးဘူးဆိုရင်တော့အလွယ်ဆုံးပေါ့ဗျာဒါလေးကတော့အားလေးစားပြတ်တယ်ပေါ့ဒါတော့ပါပဲအခုဗီဒီယိုကြည့်ရှုနေတဲ့သူတွေကကျွန်တော်တဏိတာလှူရှားနေတဲ့ reality life ပေါ့နော်ကျွန်တော်မနေ့ဆိုရင်မိုးလင်းအရာထလာနေပြီးတော့ကျွန်တော်စာတင်နေစာတင်ပြီးတော့အခုဖိုက်စာလာတဲ့ခါကျရင်ကျွန်တော်တို့ဆက်ဖို့မှုတွေကတကယ်တမ်းတခါကျရင်ထမင်းစားရတဲ့အချိန်နောက်ကြပါတယ်။ထမင်းစားရတဲ့အချိန်လည်းနောက်ကြတယ်။တခါကျရင်လည်းမစားရတဲ့အချိန်တွေလည်းရှိရဲ။ဘာလို့လဲဆိုတော့ကျွန်တော်တို့မြည်တဲ့အချိန်တွေကျွန်တော်တို့ဟိုဖိုက်အရန်အစာလွန်သွားတဲ့အချိန်တွေကျရင်ကျွန်တော်ဆက်ဖို့မှုတွေတော်တော်များထမင်းငဲ့ကြတာများပါတယ်။အဲ့တော့ကျွန်တော်ကအဲ့အချိန်မှာဘာလို့လဲဆိုတော့ကျွန်တော်တော်တော်ဆိုအပြင်မှာထွက်စားရဖြစ်တယ်။တခါလေးကျရင်ကိုယ့်ဘာကိုယ်ပဲနှိစက်ရကြော်စားလိုက်တာလေးလည်းရှိတယ်။ဒီထဲမှာအမကျွန်တော်တနေ့ကအလွယ်ကူဆုံးနဲ့ပေါ့နော်ဒီ10မိနစ်5မိနစ်အတွင်းထမင်းမိန်စီတဲ့ဟင်းလျာတစ်ခုကျွန်တော်တွေ့ကျွန်တော်ငယ်ငယ်တည်းကရွက်ရွရွက်နဲ့ငါခုလို့ပါလို့ပေါ့နော်အဲ့လိုချက်တာအရန်ကြိုက်တယ်ဒါအမိတ်လျာကျွန်တော်ရဲ့အမိတ်လျာပေါ့နော်ရွက်ရွရွက်ဟင်းနဲ့ဒီငန်းမွေနဲ့ကိုချက်တာတော်တော်လေးကိုကျွန်တော် favorite အရန်ဖြစ်တာပေါ့နော်အဲ့တော့ကျွန်တော်ကဒီ supermarket တစ်ခုရောက်တဲ့အချိန်မှာကျွန်တော် ready make ဒီငါတို့အမေသားတို့ something ပေါ့နော်ဟင်းလျာပူလေးတွေပေါ့နော်တခါသေးကြရင်ကျွန်တော်တို့အရန်အလုပ်ရှုပ်တယ် busy တယ်အာမိမိတို့ညီကောင်မောင်နှမတွေကလည်းအခုဒီဗီဒီယိုကြည့်နေတဲ့ညီကောင်မောင်နှမတွေကလည်းအလုပ်မအားတဲ့အချိန်တွေဆိုရင်ဒီနီးလန်းလေးကကျွန်တော်တို့ရဲ့ထမင်းတစ်နှက်ကိုအချက်ချင်းအဆင်ပြေစေမယ်လို့ကျွန်တော်ထင်ပါတယ်ကျွန်တော်ကိုယ်တိုင်လည်းအဆင်ပြေလို့လမ်းညွှန်ပေးတာပါနောက်တစ်ခုဈေးလေးလည်းတက်တာတယ်ဈေးကဘယ်လောက်ထိတက်တာလဲဆိုရင်ဥပမာဗျာကျွန်တော်တို့ထမင်းတစ်နှက်ကိုအပြင်မှာထမင်းဆိုင်ကတစားရင်လေဥပမာဒီဒီဘက်ခေကုံစင်းနှုံးတွေများလာတဲ့အညီပေါ့1500 2000လောက်တော့ရှိမှာပေါ့နော်။အာကျွန်တော်တို့ဒီဘူးလေးရဥမာ1300 1400လောက်နဲ့ကျွန်တော်တို့ဝယ်ဖြစ်တယ်။အာတခါကျရင်အမင်းသားကြီးပိုင်တော့နည်းနည်းဈေးကြီးတာပေါ့။အဲ့တော့အခုကျွန်တော်က5ဘူးလေးတွေဝယ်ထားတယ်။အမင်းသားဘူးလေးတွေရောဟိုတန်တဲ့အသား5လေးတွေဝယ်ထားပဲ။စက်သားဘူးလေးတွေဝယ်ထားတယ်။တခါတလေစားဖို့ပါ။တခါတလေကျွန်တော်တို့အရန်အရေးကြီးတဲ့အချိန်တွေကျရင်ဒီလိုချက်လို့ရပါတယ်။ကဲဒီဘူးလေးကိုကျွန်တော်တို့ကဥမာဗျာလော်လော်ကူကူဒါလေးဆွဲဖွင့်နော်။အဲဒီဘက်ကိုရင်လှမ်းလိုက်။လှမ်းပြီးရောင်းဘူးလေးကိုဆွဲဖွင့်ဒီငါကကျွန်တော်မနေ့ကစားလိုက်တယ်မနေ့ကဒီငါလေးစားလိုက်တဲ့အချိန်မှာဒီငါကကျွန်တော်တို့အဆက်လေးတွေစီဒီအရသာထည့်ပြီးသားဆိုတော့လွှဲတယ်အဲ့တော့ကျွန်တော်ဒီထဲကိုစီလေးနည်းနည်းလေးထည့်လိုက်မယ်ဒီကစီလေးပေါ့နည်းနည်းလေးငါရဲ့စီလေးနဲ့ငါရဲ့ဟိုလေးနဲ့ငါအနှစ်လေးနဲ့ပေါ့ပြဖို့မယ်ဒီမှာပါတဲ့စီလေးနဲ့ပဲစီအများကြီးမကြိုက်တဲ့သူတွေဥမာစီအများကြီးကြိုက်တဲ့သူဆိုတော့စီထက်ထက်ပေါ့ကျွန်တော်ကဒီမှာစီနည်းနည်းလေးတော့ထက်ထက်ချင်တယ်ဒီငားလေးနဲ့ပဲကြော်လို့လည်းရပါဘောနော်အောက်ကနေမီးဘူးလေးနဲ့ဒါလေးကြော်သွားမယ်ကျွန်တော်အရွက်တွေအရင်ကြော်ပလိုက်မယ်စီလေးနဲ့နည်းနည်းထည့်လိုက်မယ်မီးလေးလည်းပူလာပြီအဲဆိုရင်ကျွန်တော်ရွက်ရွက်ရဲ့အရန်ကြိုက်တော့ရွက်ရွက်ကအရန်စားတယ်ရွက်ရွက်ကရွက်ရွက်တို့ရွက်ရွက်သီးတို့ကဆေးဘက်ဝင်တယ်လို့လည်းကျွန်တော်တို့လေ့လာထားတယ်โอเคစီလေးနဲ့ရုပ်ရည်လေးကိုအီအီနဲ့အောင်ကြော်လိုက်မယ်။နည်းနည်းလေးစီလေးဆက်ထည့်ခြင်းသေးတယ်။အီအီလေးဆက်ပါ။မှုေးတယ်။ကျွန်တော်အရန်ရွယ်ရွယ်ကြိုက်တော့တော်တော်မှုေး။ရွယ်ရွယ်လေးလည်းအီပါ ਈ ။လွယ်လေးပဲဗျာ။ဟုတ်ကဲ့ဒီငါးဘူးလေးပေါ့ဗျာ။ထောက်ထည့်လိုက်မယ်โอ้โหมีเล่นเนชอบอ
ตาสิกๆนี่ยังตบจ๋าเลยจ้ะเนาะมุ้ยเนี่ยเว้ยยะๆเช่เว้ยจ้ะเนาะเลยไม่รู้คือไม่รู้ใจเดินดูดิเยอะๆเลยเนี่ยฉะปอเลยอ่ะเนาะจ้ะเราจะนี่ตามาตะคายจ้ะไอ้เอาดิยังเลิกชุบได้คายจ้ะเนาะ ดิงาก็เป็นเลยงาล่ะไม่ดีขนาดจะเราปูเลยผัดละคนนี้ก็ผัดแล้วเป็นเลยงาเลยแบบกูมาตะกางงาติดตาโดบ่เอาเลิกแต่งาမျိုးเลยสาดิ้นโดบ่เราเนี่ยเลิกถ่าละแบบขนาดนี้ป่ะจนเราที่มาไล่ชาไล่ออกมาฟิชเกอรี่เนี่ยจนเราที่มาไม่ตื่อเพียบ Shellfish going get ready to eat. Product of Myanmar. Okay, ding out, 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 โอเคผู้สวยงามวยเจลียาสิบาบีเลเล่นตะกูงามวยเจลีจรุ Sorry food blogger เนเน่ลงไปสิจรุ food blogger ลงไปด้วย ยังว่าเรา50บ่อะคือเราเตียจรว่าชื่อมาเลยทิชชู่หลุไปทําไมเล่นเนี่ยบ่ล่ะเราตะนิดาผัดตั้งคํามาตะคาลีจ้ะเราเลยดิโลโมหลุอัดไปบ่เนาะอ้าวมามีอ่ะมีเสร็จดิเวบาดิอ๋อเนี่ยเราเนี่ยวงไว้ล่ะโอเคโอ้เราตะนิดาผัดตั้งหมดตะกะเราดิโลโมเฮ้เล่ตะเมนเนี่ยทําไมเล่หลุอัดไปเราเงยเนี่ยอ่ะฉีกันเล่อ่ะนี่บ่ซะพี่แล้ว ตะลาเลยตัวดิโลโมสั่นจนตะกาเฮี้ยนเนี่ยกองตะคูเว้ยบ่เนาะเออเลเลกูกูเนี่ยเฮี้ยนเนี่ยกองบ่น่ะมีเกียร์กองเนี่ยอุ้ยซ่าจะบ่าวรู้บ่อยู่แล้วบ่าวช่วยจิมมาเลยช่วยจิเนี่ยสิทธิ์พี่สิบ่า ก็เลยจนยังใจเลยอยู่แล้วอยู่ยังใจเลยง่ายยังใจเลยก็เลยบ้ามาเลยแท้ๆจะไม่รู้เป็นอะไรง่าสุดเลยเป็นอะไรง่า ตัวรู้เป็นงาดิอย่างเราเล่นเป็นงาจ้ะเราจีจุงงาแล้วจ้ะเป็นงาเลยจ้ะเป็นงาจ้ะมาอีกตัวปูก็ก้าวจีจุงงาเราชูเลยบ่เดลิเชียสเป็ดเลยบ่เป็นงาเนี่ยปะตัดไปแล้วใจเต็ดๆดูสวยเนาะอย่างยาตาชีอ่ะเราก้าวเนาะฮอบบี้จนเราดีงาเนี่ยเลี้ยงเนี่ยสวยเลยมวยง่ายไปเลยฉะลุยามเลย อีเทไลบ่มือก้าวมวยงาบ่บ่พี่เป็ดตัวพี่พี่เป็ดตัวเลยซ่ามาเนาะจนไปซ่าเนี่ยพี่จนเราไปเนี่ยจนเราช้าเลิกเลยเลิกเสียชิรอทีนี้ด้วยจนเราไอ้ดิตําเน่ๆๆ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 ๆ
ကျွန်တော်ရဲ့တနေ့တာတို့မှာဒါလေးတွေကတခါကျရင်ပြေးပါမယ်အဲ့တော့အားလုံးပဲနောက်ထပ်ဟင်းလျာကောင်းလေးတွေနောက်ထပ်မိတ်ဆက်ပေးခြင်းနဲ့ဟင်းချန်လေးတွေရှိရင်ကျွန်တော်ဟိုကြိုးစားပေးပါမယ်ကျွန်တော်လည်းအခုအများကြီးကြိုးစားပေးနေပါတယ်ပေါ့နော်အဲ့တော့ကျွန်တော်ရဲ့ဒီဟင်းချန်လေးတွေကိုလည်းကြိုက်တဲ့ကြိုက်နေတဲ့သူတွေကလည်းပြီးတော့ချက်စားပေးရပါတယ်ဘယ်လိုမှတတ်တော့ပါ